International Foundation Program. ကိုရအောင်မြင်မှုလူငယ်များနဲ့ IGCSE O Level ဖြစ်စွာသေးသူလူငယ်များအတွက်ပညာရေးအခွင့်အရေးအသစ်များကို MIU ကျောင်းတော်ကြီးကယူဆောင်လာခဲ့ပါပြီ။ဆက်မှန်တဲ့ပညာရေးကလူငယ်တွေရဲ့အိမ်မက်တွေကိုအတောင်မတ်တဆုံးတက်ပေးနိုင်ပါတယ်။ကျွန်တော်တို့မြန်မာ Ebridge University မှာမိကုန်းနဲ့အများကြီးမိပါတယ်။ Pre-Com မှုအလုပ်ပညာကိုသင်ကြားပေးပါတယ်။စာပေတွေကိုလေ့လာဖို့နဲ့စာပေတွေကိုချဉ်းနှံလို့ပို့ကိုသင်ကြားပေးပါတယ်။ကိုဖြစ်ချင်တဲ့အိမ်မက်အတွက်ကိုလှုပ်ချင်တာတွေရဲမလှုပ်ပဲနဲ့လှုပ်တင်လှုပ်ထိုက်တာကိုလှုပ်ချင်တာကိုညံ့ညတတနဲ့ကြိုးစားတယ်ဆိုရင်ဒီလူငယ်တယောက်ကအိမ်မက်တွေနဲ့လှပနေမှာပါဒါကြောင့်အချိန်ကာလ6လမှ9လသာပြည်ပြီးတက်ရောက်ခင်ကြရမယ်နာဂတ်လူငယ်များရဲ့အိမ်မက်ပန်းတိုင်းအောင်မြင်မှုလမ်းစာဖြစ်တဲ့ International Foundation Program ကိုဖိတ်ဆက်ပေးလိုက်ရပါတယ်ခင်ဗျာ Communication MarketingBusiness Leadership တို့နဲ့ပတ်သက်တဲ့ဘာသာရပ်များကိုသင်ကြားပေးတော့မှာဖြစ်ပါတယ် Gateway for your International University Study International Foundation Program ပြည်ရင်းပြည်ပရှိနိုင်ငံတကာတက္ကသိုလ်များအတွက်ဝင်ခွင့်ကိုဖန်တီးပေးနိုင်သော International Foundation Program Gateway for your International University Study International Foundation ProgramImperial University. အိမ်မက်ပါ အိမ်မက်များကိုယုံကြည်ပါ အိမ်မက်များကိုအကောင့်ထည့်ဖို့ပါ